မြန်မာနိုင်ငံရဲ့ကြည်တွင်းစစ်ဟာအတိုင်းအတာညီကိုတွေအချင်းချင်းကြားမှာဖြစ်တဲ့စစ်ပွဲလို့ပြောကြပါတယ်။ဒါပေမဲ့ဆဲစုနှစ်ပေါင်းများစွာခေါင်းဆောင်တွေအချင်းချင်းကြားမှာညှိနှိုင်းမှုတွေဟာပြည်လည်မှုမရခဲ့ပါဘူး။အခုတခါဒီ NLD အစိုးရလက်ထက်ငြိမ်းချမ်းရေးလုပ်ငန်းစဉ်မှာအရေးကြီးတဲ့ပြဿနာတစ်ရပ်နဲ့ရင်ဆိုင်နေရပါတယ်။အဲ့ဒါကတော့ပြည်ထောင်စုကြီးကနေမခွဲထွက်ရေးကိုယ်ပိုင်ပြဋ္ဌာန်းခွင့်နဲ့ပြည်ထောင်စုတစ်ခုလုံးမှာတစ်ခုတည်းသောတက်မတော်တရှိရေးဆိုတဲ့အရေးကြီးတဲ့ပြဿနာဖြစ်ပါတယ်။ခေါင်းဆောင်တွေအချင်းချင်းကြားမှာညှိနှိုင်းရခက်နေတဲ့ဒီပြဿနာကိုပြည်သူလူထုကရောဘလုံးနည်းတွေနဲ့ဝိုင်းဝန်းအဖြစ်ရှာနိုင်မလဲ။ငြိမ်းချမ်းရေးလုပ်ငန်းစဉ်မှာပြည်သူလူထုရဲ့အခန့်ကဏ္ဍအပားလဲဒီတစ်ပတ် TV Debate မှာဆွေးနွေးသားကြဖို့ဖြစ်ပါတယ်။ကျွန်တော်နေသူငိမ့်ပါခင်ဗျာ TV debate ကနေကြိုးဆိုပါရစေ။ကျွန်တော်တို့ဒီနေ့ဆွေးနွေးမယ့်ခေါင်းစဉ်ကငញ្ញရေးဖြစ်စဉ်မှာလူမှုဘလုံနည်းနဲ့ပါဝင်နိုင်မလဲဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်။အဲ့တော့ဒီနေ့ပွဲအတွက်ကျွန်တော်ဖိတ်ကြားထားသူတွေနဲ့မိတ်ဆက်ပေးပါမယ်။ပထမတူကတော့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းဖြစ်ပါတယ်။လက်ရှိမှာတော့ကရင်ပြည်နယ်ပြစ်ခတ်တိုက်ခိုက်မှုစောင့်ကြည့်ရေးအဖွဲ့ကနန်းစေးဝါဖြစ်ပါတယ်။ဒုတိယတူကတော့ AGM မြန်မာ Institute ကဝါရရေးအကြံပေးဖြစ်ပါတယ်။ Slide Isaac ခင်ဖြစ်ပါတယ်။နောက်တူကတော့ကချင်ငញ្ញရေးကွန်ရက်က BS Star Zeno ဖြစ်ပါတယ်။နောက်ဆုံးတူကတော့လိန်လို့ခေါ်တဲ့အရက်ဘက်အဖွဲ့အစည်းတွေဒီအားကောင်းရှင်သန်ဖို့အတွက်စွမ်းရည်မြင့်တင်ရေးတင်တဲ့နေလဲပေးနေတယ်အဖွဲ့ကကိုကျော်ထင်းအောင်သူကအဖွဲ့ရဲ့ဒါရိုက်တာဖြစ်ပါတယ်ကျွန်တော်တို့အားလုံးကြိုဆိုလိုက်အောင်ပါကျွန်တော်ဆွေးနွေးပွဲမစခင်မှာကျွန်တော်တို့ဒီ debate အတွက်ကျွန်တော်တို့ online မှာစစ်တမ်းလေးတစ်ခုလုပ်ခဲ့ပါတယ်လက်ရှိငြိမ်းချမ်းရေးလုပ်ငန်းစဉ်အပေါ်မှာတင်စိတ်ဝင်စားပါသလားဆိုတော့ရေးပေါ်ရမေးခွန်းဖြစ်ပါတယ် online သုံးစွဲသူတွေ1800လောက်မဲပေးတဲ့ထဲမှာ87ရာခိုင်နှုန်းကစိတ်ဝင်စားတယ်လို့ဖြေကြပါတယ်29ရာခိုင်နှုန်းကတော့စိတ်ဝင်စားပါလို့ဖြေကြပါတယ်ကျွန်တော်တို့ဒါဒီရလက်ကိုကြည့်လို့ရှိရင်တော့လူစိတ်ဝင်စားကြတယ်တော်တော်များများတိုးတော်လည်းပဲစိတ်ဝင်စားရုံနဲ့မပြီးဘူးဒါပေမဲ့ဘယ်လိုဆက်ပြီးတော့မှဒီငယ်ငယ်လုပ်ငန်းစဉ်မှာပါဝင်ကြမလဲဆိုတဲ့ကိစ္စပေါ့လေအဲ့တော့ငယ်ငယ်လုပ်ငန်းစဉ်မှာတော့ကျွန်တော်တို့ပြောစရာအများကြီးပါတယ်အရင်ဆုံးတော့ရှမအကိုကျွန်တော်အရင်ဆုံးမေးချင်ပါတယ် KNU ကဒီငယ်ငယ်လုပ်ငန်းစဉ်တွေနဲ့ပတ်သက်တဲ့အစည်းအဝေးတွေတက်ဖို့ကိစ္စခဏတော့ဆိုင်ထားမယ်ဆိုရဲပြောပါတယ်အဲ့ဒီဟာကဘလို့အတိတ်ပဲများဆောင်ပါလဲငင်းငယ်လုပ်ငန်းစဉ်မှာဘလို့ကြက်တွေများဖြစ်ပေါ်နိုင်ပါလဲရှင်ပါခင်ယူကတော့ပြောပါတယ်ဒီဟာကသူတို့ကတော့ထပ်ပါဖို့မဟုတ်ပါဘူးရှစ်ဆက်ပြီးတော့ကိုဒီ NCA လက်မှတ်ထိုးရတာကိုပြန်လည်ပြီးတော့ပေါ့နော်လှုပ်ဆောင်နေမယ်ဆိုတာကိုတော့ကျွန်တော်သိရပါတယ်ဒါကြောင့်ကျွန်မအကောင်းမေးအမြင်ပါတယ်ပေါ့နော်ဒီတော့ဒီ NCA ရဲ့ပေါ့နော်ပြန်လည်ပြီးတော့ဆက်လက်ပြီးတော့ဒီ peace process ရရှိခံရဖို့အတွက်ကျွန်မထင်တယ်အားတစ်ခုယူနေတယ်လို့ကျွန်မထင်ပါတယ်။ဘာလို့ဘာကြောင့်လဲဆိုတော့ ACA လက်မှတ်ထိုးတာအခုဆိုရင်တက်တန်းအဖြစ်ဆိုရင်3နှစ်ပြည့်လာပြီ။အဲ့ဒီအတွက်ကိုတော့ကျွန်မထင်တယ်ခင်ယူဖွဲ့စည်းတောက်မှာအကုန်လုံးကနေပြီးတော့ပြန်လည်ပြီးတော့တုံ့တမှုဆွေးနွေးမှုပေါ့နော်ပြန်လည်လုပ်ပါလိမ့်မယ်လို့ကျွန်မယူဆပါတယ်။အဲ့တော့ဒီငင်းငယ်လုပ်ငန်းစဉ်မှာရောကရင်ပြည်နယ်ကပြည်သူလူထုကဘယ်အခန့်ကဏ္ဍတွေပါဝင်နေလဲ။ရှမတို့အခန့်ကဏ္ဍပါလဲ။ကရင်ပြည်သူလူထုကဘယ်အခန့်ကဏ္ဍပါတယ်လဲဆိုရင်အခုမှပြင်အခုဆိုရင် GMC ပေါ့နော် Joint Citizen Monetary Committee လို့ခေါ်တဲ့ဒီတက်ပါတီမှာဆိုရင်ကျွန်တော်တို့အရသာလူထုနေနဲ့ပါဝင်ခွင့်ရပါတယ်ဒီခုတ်တော့ content မှာပါတဲ့အချက်တွေကိုနှစ်ဖက်တတွေကဘယ်လောက်ထိလိုက်နာသလဲညဘယ်လောက်ထိချိုးဖောက်နေသလဲပေါ့နော်ချိုးဖောက်မှုရှိနေသလားဒါကိုကျွန်တော်တို့ကတော့စောင့်ကြည့်ရတာဖြစ်ပါတယ်လို့ဟုတ်ကဲ့အဲ့တော့ကျွန်တော် slide asset king ကိုလှည့်ပေးခြင်းပါတယ်ချင်းပြည်နယ်မှာရောပြည်သူလူထုကငင်းငယ်လုပ်ငန်းစဉ်မှာစိတ်ဝင်စားသလားဆရာချင်းပြည်နယ်တိုက်ပွဲမရှိရလဲတော်တော်ကြာသွားပြီဒီနှစ်ပိုင်းမှာပေါ့လေချင်းပြည်နယ်ပြည်သူလူထုအနေနဲ့ငင်းချမ်းဖြစ်စဉ်တွေကိုစိတ်ဝင်စားမှုကရခိုင်ထက်စာရင်တော်တော်လေးညော့လာတယ်လို့သုံးသပ်လို့ရတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်သူသိန်းစင်လက်ထက်တုန်းကရှိတဲ့ငင်းချမ်းပေါ်ဆောင်မှုလုပ်ငန်းစဉ်မှာချင်းတိုင်းသားတွေတော်တော်များစိတ်အားထက်သန်ခဲ့တာဖြစ်ပါတယ်။တိုးတော်လည်းပဲ negotiation ကာလကတဖြည်းဖြည်းကြာလာတယ်။negotiation လုပ်တဲ့ကိစ္စကတော်တော်များများကပြည်ထောင်စုအဆင့် political negotiation နိုင်ငံရေးညှိနှိုင်းဆွေးနွေးမှုဖြစ်တော့ပြည်သူတွေရဲ့နေစဉ်ဘဝထဲမှာသက်ရောက်မှုကတော်တော်လေးထင်သားမြင်သားမရှိတဲ့အခါမှာဒီနောက်ပိုင်းမှာတဖြည်းဖြည်းစိတ်ဝင်စားမှုညော့လာတယ်လို့သုံးသပ်လို့ရတယ်နောက်တစ်ခုကအခုကျွန်တော်တို့ချင်းပြည်နယ်မှာပလောဝမြို့နယ်မှာဆိုလို့ရှိရင်တိုက်ပွဲတွေရှိတယ်တိုးတော်လည်းပဲဒီတိုက်ပွဲတွေနဲ့ပတ်သက်ပြီးတော့ဟို CNF ဘက်ကတော့လကောင်းဒီလက်ရှိငင်းချမ်းပေါ်ဆောင်မှုလုပ်ငန်းစဉ်ထဲမှာတော့လကောင်းထိတိယောက်ဆွေးနွေးနိုင်တဲ့အနေအထားမရှိနေဘူးလို့ဒေသတွေကခံရခံစားနေတယ်အဲ့ဒီအတွက်ကြောင့်မလို့ငင်းချမ်းရေးလုပ်ငန်းစဉ်ဟာကောင်းဆောင်ပိုင်းကပဲအဓိကသူတို့တာဝန်ယူသွားလိမ့်မယ်ဆိုရက်စိတ်ကူးပုံအပ်တဲ့စိတ်ပေါ့လေအဲ့လိုမျိုးရှိတဲ့အခါကျတော့ပြည်သူလူထုတွေကသူတို့နဲ့မဆိုင်သလိုခံစားတဲ့အနေအထားမျိုးရှိတယ်လို့သုံးသပ်ရပါတယ်။အဲ့ဒါဆိုရင်ဆရာကောင်းတဲ့အလားအလာလားပိုဆိုးသွားနိုင်တဲ့အလားအလာလားဆရာဘယ်လိုထင်လဲ။ပြည်သူလူထုကတော်တော်လေးစိတ်ဝင်စားတဲ့အချိန်မှာဘာကြောင့်
စိတ်ဝင်စားမှုတွေများလာတယ်လေဆိုတဲ့ကိစ္စကိုကျွန်တော်တို့သူတင်လာလောက်ခဲ့တာရှိပါတယ်2023လောက်တဲ့အခါမှာဘာသွားတွေ့တယ်လဲဆိုတော့တောင်ယူတဲ့ခေါင်းဆောင်ပိုင်းစီအန်နဲ့ပဲဖြစ်ဖြစ်တက်ကပဲဖြစ်ဒီအစိုးရပဲဖြစ်ဖြစ်ပြည်သူလူထုနဲ့တွေ့ဆုံမှုများများရှိပြီးတော့ပြည်သူလူထုကိုရှင်းပြပြီးတော့ပြည်သူလူထုကဒီ process မှာတည်င်းအချက်လက်အနေနဲ့လိုက်မီနိုင်တဲ့အချိန်ကာလမှာပြည်သူလူထုစိတ်ဝင်စားမှုကဟိုရတယ်သို့တော့တဖြည်းဖြည်းနဲ့ဒီအထက်ကနေကိုရှေ့ရှေ့လုပ်နေကြတဲ့ပုံကူများအနေနဲ့ပြည်သူလူထုနဲ့ထိတွေ့မှုနည်းလာလေလေသူတို့ဒီမှာဟလာတယ်တည်င်းအချက်လက်ဟလာတယ်အဲ့တော့တစ်ဖက်ကလည်းပဲ consultation တွေပေါ့နော်ဒေတာလိုက်ဟိုတွေးဆွေးနွေးပွဲလုပ်အောင်မယ်လို့ပြောတယ်ဒါပေမဲ့တကယ်တကယ်လုပ်တဲ့အခါကျတော့အကန့်အသတ်တွေအများကြီးရှိလာတဲ့အခါမှာပြည်သူလူထုကလည်းအဲ့ဒီပွဲတွေသွားတက်ဖို့သူတို့ကကြောက်တယ်နော်ဘာများဖြစ်မလဲဆိုစိုးရိမ်မှုတွေရှိတယ်ဟုတ်ကဲ့ဆရာအဲ့တော့ကျွန်တော်ကချင်ဘက်ကိုအလှည့်ပေးချင်ပါတယ်ကချင်ပြည်နယ်က2017လောက်ကစပြီးတော့မှတိုက်ပွဲတွေပြန်ဖြစ်တယ်ပေါ့နော်ကချင်ပြည်နယ်ကပြည်သူလူထုရဲ့ဆန္ဒအပါလဲဟိုငင်းငယ်လုပ်ငန်းစဉ်ကိုဘယ်လိုဖြစ်စေချင်လဲဒီမှာကျွန်မဆွေးနွေးတဲ့အခါပေါ့နော်ကချင်ဆိုတဲ့ perspective ဆောင်ပြီးတော့ထပ်ပေါ့နော်လူငယ်တွေရဲ့ပါဝင်မှုပေါ့ဒီညဉ့်ငိမ့်ချင်းမှာဘယ်လိုမျိုးအခက်ခဲတွေကြုံတွေ့နေရတယ်သူတို့ရဲ့ပါဝင်မှုမှာဘယ်လိုအစားအသားစီးတွေဖြစ်နေလဲဆိုတော့ကျွန်မပို့ပြီးဆောင်ပေးပြီးပြောချင်တယ်ရှင်တက်မတော်ဘက်ကပေါ့နော်ဧပြီလမှာကျွန်မတို့ထိုးစစ်အကြီးအကျယ်ဖြစ်ပြီးတော့မှပြည်သူလူထုတွေကိုဒီတော့တဲကနေပြီးတော့မှထွက်ပြေးခွင့်မပေးဘူးပေါ့နော်မြို့ပေါ်ကိုပြန်ပြီးတော့ဒီစစ်ပေးကိုတိမ်းချောင်ခွင့်မပေးဘူးတော့တဲမှာပိတ်ထားတဲ့အဖြစ်အပျက်တွေဖြစ်ခဲ့တယ်ဒါကြောင့်မလို့လဲကချင် youth movement ဆိုပြီးတော့မှကျွန်မတို့ပေါ်လာတယ်အဲ့မှာထိုင်တဲ့ဘက်အနေနဲ့ကျွန်မတို့ဆောင်ရွက်ခဲ့တာလေအားလုံးအသိပဲဖြစ်ပါလိမ့်မယ်ဆိုတော့အဲ့ရနေပြီးတော့မှလူငယ်တွေရဲ့အင်အားပို့ပြီးတော့မှငိမ့်ချင်ရေးအပေါ်ပေါ့ပါဝင်ပတ်သက်မှုကကချင်လူငယ်အနေနဲ့ပို့ပြီးအချိန်မြင့်လာတယ်လို့ကျွန်တော်ပြောလို့ရတာပေါ့နော်ကျွန်တော်တို့ငိမ့်ချင်ရေး process မှာခုနကလည်းစတန်ရလည်းတွေ့ခဲ့ပြီးသွားပြီကျွန်တော်တို့ငိမ့်ချင်ရေးကိုလူလူကစိတ်ဝင်စားတယ်လူငယ်တွေလည်းကျွန်တော်တို့စိတ်ဝင်စားတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့လည်းတိုက်ရိုက်ပတ်သက်ဆက်နွယ်နေတဲ့ကိစ္စဖြစ်တဲ့အတွက်ကျွန်တော်တို့အနာကပ်ဖြစ်တဲ့အတွက်ပေါ့ဒါပေမဲ့လို့တကယ်တမ်းပါဝင်ခွင့်မှာကန့်သတ်မှုတွေအများကြီးရှိနေတယ်ဆိုတော့အဲ့ညာမှာဆိုလို့ရှိရင်လည်းဒီပါဝင်ခွင့်မှာလည်းကျွန်တော်တို့စိတ်ဝင်စားရုံနဲ့ကျွန်တော်တို့မပြီးဘူးသူရဲ့ဟိုတကယ်ချစ်ချင်းမြင့်မြင့်တည်ရင်အစ်အစ်အမှန်ကိုကျွန်တော်တို့ကတိခွင့်ရဖို့လည်းလိုအပ်သေးရပါတော့။အစ်တော်ကျွန်တော်နည်းနည်းချင်းချင်းလေးသိချင်တာတခုရှိပါတယ်။အစ်တော်တို့ကတော့ဆန္ဒပြတယ်။ထိုင်တပိတ်လုပ်တယ်။ထိုင်တပိတ်လုပ်တယ်။နောက်ပြီးတော့ဒီအကန့်သက်တည်းအများကြီးကျုံနေရတယ်။အကယ်၍သာအစ်တော်တို့စိတ်ရှိကိုရှိလောက်ကြမယ်ဆိုလို့ရှိရင်ငင်းငယ်ကြီးအတွက်ဘယ်လိုအားမျိုးတွေလုပ်လို့ရသေးတယ်လို့ထင်တယ်လူငယ်တွေအနေနဲ့ပေါ့။ခုလိုမျိုးပေါ့ဆန္ဒဖော်ထုတ်တာပြီးတော့ဒီအရကိုလူငယ်တယောက်အနေနဲ့အပြင်ပအနေပြီးတော့အသံလွှင့်တာထက်တကယ်တဲ့ငြိမ်းချမ်းရေး process မှာလူငယ်တွေကိုပါဝင်ခွင့်ပေးတဲ့နဲ့ဒါကတော့ participation ဆိုရင်ကျွန်တော်တို့က staff အဆင့်ကိုပြောတာမဟုတ်ဘူးပြောချင်တာလူငယ်တွေရဲ့အသံလူငယ်ကိုစားပြုကိုကျွန်တော်တို့ကထဲသိမ်းပါဝင်တဲ့နဲ့ပေါ့နော်ဘာဖြစ်လို့လဲဆိုလို့ရှိရင်အခုဆွေးနွေးနေတဲ့21ရာစုပြည်လုံးညီလာခံမှာလဲဆွေးနွေးနေတာကျွန်တော်တို့အနာဂတ် Federal Democracy အတွက်ကိုစဉ်းစားနေတာဆိုတော့အနာဂတ်ဖြစ်တဲ့အတွက်ကြောင့်မို့အနာဂတ်မှာဒီခါကိုပြန်ပြီးလက်လွဲယူမယ်လူငယ်တွေကိုကျွန်တော်တို့ကထဲ့ကိုပါဝင်ကိုပါဝင်ဆွေးနွေးစေတဲ့နဲ့ပေါ့နော်လူငယ်ကိုယ်စားလှယ်တွေပါဝင်တဲ့နဲ့ဆိုတော့ဒီဟာနဲ့ပတ်သက်လို့ mechanism တိစောက်ကိုလဲကျွန်တော်အများကြီးပြောကြတယ်ဟိုမှာလူငယ်တွေပါမယ်ဆိုလို့ရှိရင်ဘယ်လိုမျိုးအခြေအနေမျိုးတွေနဲ့ဘယ်အဖွဲ့အစည်းကြပါမှာလဲနှုတ်လူငယ်အဖွဲ့တွေအများကြီးပဲတကယ်တော့ barriers မဟုတ်ဘူးဒီအတွက်ကိုဘယ်လူငယ်အဖွဲ့အတွက်ကို criteria တွေကိုနိုင်ငံတော်အစ်စ်အနေနဲ့ကျွန်တော်ချမှတ်လို့ရတယ်ပေါ့နော်ဒါပေမဲ့ဒီမူဝါဒကိစ္စအရာကတကယ်တမ်း stakeholder တွေကလုံရမယ့်အလုပ်ဖြစ်တယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်ဆရာကြော်ထင်အောင်ကျွန်တော်လက်ပေးချင်ပါတယ်ဒီရက်ဘက်အဖွဲ့အစည်းတွေရဲ့ပါဝင်မှုပေါ့ဒီငယ်ငယ်လုပ်ငန်းစဉ်မှာခဏလို့ extra ပြောသွားတဲ့ institution အရာသူတို့ပါဝင်နိုင်တဲ့ formal need နဲ့ပါဝင်ရတဲ့ institution မှာအကန့်အသတ်တွေရှိလားဆရာရှိပါတယ်ခင်ဗျလက်ရှိ UBDJC ရဲ့လုပ်ငန်းလမ်းညွှန်မှုနဲ့ညီအမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲကြီးကြပ်မှုကော်မတီကနေကြီးကြပ်ပြီးတော့မှပဲလှုပ်ရမယ်ပွဲပေါ့နော်အဲ့ဒါကိုကလည်းလူ900ထဲမပူရအဆိုတဲ့ပွဲဖြစ်ရမယ်ပေါ့ပြီးရင်လည်းအရက်ဖက်အဖွဲ့အစည်းတွေရဲ့ပါဝင်ခွင့်နဲ့ကို့ပြည်နယ်တွင်းမှာလွတ်လပ်စွာလုပ်ပိုင်ခွင့်ဆိုတဲ့နေရာမှာကိုကတော့အများကြီးကိုထပ်ပြီးတော့ထိန်းချုပ်ထားတာတွေဖြစ်လာပါတယ်ကျွန်တော်တို့ပြည်နယ်ရဲ့နောက်ဆုံးအနေအထားတရရဆိုရင်ဒီစက်တင်ဘာလထဲမှာပဲအရက်ဖက်အဖွဲ့တွေကိုနိုင်ငံရေးနဲ့ပတ်သက်ရနိုင်ငံရေးမလုပ်ရဆိုတာမျိုးပါလက်မှတ်ထိုးခိုင်းတဲ့အဆင့်ထိရောက်လာပြီပေါ့နောက်ပြီးတော့အမျိုးသားအဆင့်ဆွေးနွေးပွဲဆိုတဲ့နေရာမှာလည်းလုပ်ငန်းလမ်းညွှန်ဆိုတာရှိပါတယ်အဲ့ဒီလုပ်ငန်းလမ်းညွှန်မှာကြတော့အများကြီးကိုကန့်သတ်ထားတာကတတ်မှတ်တဲ့အကြောင်းအရာကိုပဲဆွေးနွေးရမယ်ပြီးရင်လည်းအဲ့ဒါတွေရဲ့တူညီတဲ့သဘောထားစုစည်းပြီးတော့မတူညီတာတွေကိုစုစည်းပြီးလုပ်ငန်းကော်မတီကိုပဲပေးရမယ်။ဓာတ်ရိုက်တင်သွင်းခွင့်ရမရှိပြန်ဘူး။အဲဆိုတော့လက်ရှိမူပေါင်လဲပြင်ရမှာဖြစ်တယ်လို့ဒီနိုင်ငံရေးဆွေးနွေးပွဲအဆင့်ဆင့်ရဲ့ဗဟိုဦးစီးလောက်ကင်နေတဲ့ဆွေးနွေးမှုပုံစံလေးတွေကိုဖြေလျှော့ပေးမှသာလျှင်အရက်ဖက်အဖွဲ့အစည်းတွေရဲ့ပါဝင်မှုလဲအားကောင်းလာမှာဖြစ်တယ်လို့ပြည်သူလူထုတွေရဲ့အတန်တွေကိုလည်းပုံမူရယူလာနိုင်မယ့်အနေအထားလို့ပဲသုံးသပ်ပါတယ်ဗျ။ဟုတ်ကဲ့အဲ့တော့ကျွန်တော်ပထမပိုင်းကိုဒီမိတ်ဆက်စကားတော့လည်းကျွန်တော်ဖြတ်လိုက်ချင်ပါတယ်။အဲ့တော့ကျွန်တော်တို့အခုသတင်းပေးပို့ချက်စီကိုသွားပါမယ်
စစ်ပွဲတွေပဋိပက္ခတွေကြောင့်ဒုက္ခရောက်ကြရတာပြည်သူတွေပဲဖြစ်ပါတယ်စစ်ပွဲတွေခြုံငှဲမှုအတွက်ငြိမ်းချမ်းရေးဆွေးနွေးပွဲတွေရှိနေပေမဲ့လည်းတစ်ဖက်မှာတော့စစ်ပွဲတွေကြောင့်ဖြစ်လာတဲ့ဒုက္ခတွေစခန်းတွေကလည်းရှိနေတော့မှာနိုင်ငံရေးဆွေးနွေးပွဲတွေမှာပြည်သူတွေဓာတ်ရိုက်ပါဝင်ခွင့်မရကြပေမဲ့ CSO တွေကတော့အကြောင်းအရာအလိုက်ဆွေးနွေးခွင့်ပေးထားပါတယ်ဒါမဲ့ကိုစလဲအနေနဲ့ဆွေးနွေးရတာမျိုးမဟုတ်ပဲစာတန်းတင်ခွင့်ပဲရကြပါတယ်လူမှုရေးကဏ္ဍမြေယာကဏ္ဍနဲ့စီးပွားရေးကဏ္ဍတွေမှာအ ਨੇ ချင်းလောက်ပဲပါဝင်ခွင့်ရကြလို့ဒီထက်ပိုပြီးတော့ကြဲကြဲပြန့်ပြန့်ဖြစ်တင်တယ်လို့ငြိမ်းချမ်းရေးနဲ့ပတ်သက်တဲ့အရက်ဖက်အဖွဲ့တွေကဆိုပါတယ်မြို့သားဒီမိုကရေစီအစိုးရလက်ထက်မှာငြိမ်းချမ်းရေးညီလာခံကို3ချိန်ကျင်းပခဲ့ပြီးတော့ပြီးခဲ့တဲ့ညီလာခံမှာနိုင်ငံရေးစီးပွားရေးလူမှုရေးလုံခြုံရေးမြေယာနဲ့သဘောပတ်ဝန်းကျင်ကဏ္ဍ5ရက်အောက်ကသဘောတူညီတဲ့အချက်14ချက်ကိုပြည်ထောင်စုသဘောတူစာချုပ်အစိတ်ပိုင်းနှစ်ဖြင့်လက်မှတ်ရေးထိုးနိုင်ခဲ့ကြပါတယ်ခင်ဗျာ